မင်္ဂလာပါရှင် Good Morning News Channel ကနေကြိုဆိုလိုက်ပါတယ်အခုတစ်ခါမှာတော့မြောက်ပိုင်းမဟာမိတ်တများဝိုင်းတိုက်ခံရသောလာရှိုးချေဆိုင်အရှေ့မြောက်တိုင်းစစ်ဌာနချုပ်ရဲ့တိုင်းမှုသိဖြစ်မင်းအောင်လိုင်းလူယုံတမ69တမမူဟာပုံမိုးချုပ်ဆိုလိုင်းကိုအစာထိုးခံရှမ်းပြည်မြောက်ပိုင်းလာရှိုးမြို့အခြေဆိုင်အရှေ့မြောက်တိုင်းစစ်ဌာနချုပ်ရှမာခတိုင်းမှုဖြစ်မင်းအောင်လိုင်းလူယုံထီတော်မိုးတမ69တမမူပုံမိုးချုပ်ဆိုလိုင်းကိုခံရလိုက်ကြောင်းစီဒီအမ်ဗိုလ်ကြီးစင်ရောကပြောကြားပါတယ်ဇူလိုင်လဆက်ရှင်ဒီမှာရမခတိုင်းမှုသိဖြစ်ပုံမှုချုပ်ဆိုလိုင်ကိုခံရလိုက်ခြင်းဖြစ်ကြောင်းသိရှိရပါတယ်။အရင်ရှေ့မြောက်တိုင်းစစ်ဌာနချုပ်တိုင်းမှုကဘိုးချုပ်ဆိုတင်ဒင်းစားဆက်ချောင်းအခုမြောက်ပိုင်းမဟာမိတ်အဖွဲ့ရီ၄ရက်တာကာလအပြစ်ရကာလမှာတော့အရင်ရမခတိုင်းမှုဘိုးချုပ်ဆိုတင်ကိုရာထူးကနေဖယ်ရှားလိုက်ပါတယ်။အခုတမ69တမမှုလောက်ခဲ့တဲ့ပုံမှုချုပ်ဆိုလိုင်ကိုဆက်ရှိရနေကနေစပြီးတော့ရမခတိုင်းမှုဖြစ်ခံထားလိုက်ပါတယ်။ပုံမှုချုပ်ဆိုလိုင်ကပြောရမယ်ဆိုရင်မင်းအောင်လိုင်းရဲ့လူရင်းလက်ရင်းတဲကလို့ပြောလို့ရတယ်လို့စီဒီအမ်ဗိုလ်ကြီးစင်ရောကပြောပြထားပါတယ်။ယခုရမခတိုင်းမှုဖြစ်လာသူပုံမှုချုပ်ဆိုလိုင်ကမင်းအောင်လိုင်းလူယုံထီတော်မူတာဝန်ထမ်းဆောင်ခဲ့သူဖြစ်ပြီးမင်းအောင်လိုင်းကိုမြှောက်ပင့်တက်သူဖြစ်ကြောင်းမင်းအောင်လိုင်းအားကိုရတဲ့လူထဲမှာပါဝင်ကြောင်းလည်းသိရှိရပါတယ်။ထို့ကြောင့်ရမခထိုးစစ်တေမှာမင်းအောင်လိုင်းနဲ့တိုက်ရိုက်ဆက်သွယ်မှုတွေအမိန့်ပေးမှုတွေရှိလာမယ့်ခြေအနေဖြစ်ကြောင်းစီဒီအမ်ဗိုလ်ကြီးစင်ရောကပြောကြားပါတယ်။မင်းအောင်လိုင်းအနေနဲ့တိုင်းမှုတွေကာဆာခါမှုတွေညွန့်မှုတွေညွန့်ကြောက်တဲ့နေရာမှာသူလုံးဝယုံကြည်ရတဲ့သူငယ်ဘဝကပေါင်းတင်ခဲ့တဲ့သူ့ရဲ့တပည့်တွေကိုလားနေရာကြီးကြီးပေးပြီးတော့သူ့ရဲ့အတ္တကလူယုံသူ့အာနာကုံပေးရထားတာကိုတွေ့ရပါတယ်။အဲဒီတော့မင်းအောင်လိုင်းကသူ့အရင်တုန်းကအရန်ရှင်းနေခဲ့တဲ့လူတွေတော်ချင်းမတော်ချင်းတက်ချင်းမတက်ချင်းမသိဘူးသူ့တပည့်ဖြစ်ရမယ်သူ့အကြိုက်လိုက်နိုင်ရမယ်။အဲဒီလိုလူမျိုးတွေကိုသာထိတ်ပိုင်းစစ်ဘက်ယာရုတွေအရက်ဖက်ယာရုနေရာတွေမှာပေးနေတာတွေ့ရပါတယ်။သူရဲ့ကိုရံတော့ပုံမှုချုပ်တယောက်ကလွဲပြီးကျန်တဲ့လူတွေကိုနေရာပြောင်းတာတွေခက်ဆိတ်ဆိတ်လောက်လာတာပါလို့ CDN ဗိုလ်ကြီးစင်ရောကပြောကြားပါတယ်။လက်ရှိချိန်မှာအတိုင်းမှုထဲမှာစိုးလိုက်နေအောင်ရှင်နေပြီး3ကန်ဒေတာတိုင်းစစ်ဌာနချုပ်မှာလက်ရှိတာဝန်ထမ်းဆောင်နေစေပုံမှုချုပ်စိုးလိုက်ရှင်ပြီးယခုအရှင်းမြောက်ပိုင်းစစ်ဌာနချုပ်မှာအသင့်ခတ်လိုက်တဲ့အတိုင်းမှုပုံမှုချုပ်စိုးလိုက်ဖြစ်ကြောင်းလည်းသိရှိရပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်အကြောင်းအရာကတော့အခါမျိုးမှာရဲစကန်ကိုဝင်ရောက်စင်းနေတိုက်ခိုက်သိမ်းပိုင်မှုရဲတုံးတိမ်ဆုံပြီးနိုင်ငံအကျဉ်းသားများပါဝင်အကျဉ်းသား62ဦးကိုကယ်ထုတ်နိုင်ချင်းပြည်နယ်အခါမျိုးပေါ်ရှိမျိုးမှာရဲစကန်ကိုဝင်ရောက်စင်းနေတိုက်ခိုက်သိမ်းပိုင်ခဲ့ရာရဲတုံးတိမ်ဆုံပြီးနိုင်ငံအကျဉ်းသားများပါဝင်အကျဉ်းသား62ဦးကိုကယ်ထုတ်နိုင်ခဲ့ကြောင်း CDF ဟာခါတက်မာလေးမှတာဝန်ရှိသူတယောက်ကပြောကြားပါတယ်ဆိုလိုင်လာ20ရက်နေ့မနက် 9:30 မိနစ်ချိန်ဟာခါမျိုးပေါ်ရှင်မျိုးမှာရဲစကန်အတွင်းသို့ချင်းပူပေါင်းတော်လိုင်းတပ်ဖွဲ့ကဝင်ရောက်စင်းနေတိုက်ခိုက်ခဲ့ရာရဲတုံးတေဆုံးပြီးကျန်ရဲတပ်ဖွဲ့ဝင်တွေထွက်ပြေးသွားကြောင်းထို့သောရဲတွေထွက်ပြေးသွားပြီးအချုပ်ခံတွင်မှအကျဉ်းသားအမျိုးသား49ဦးနဲ့အမျိုးသမီး73ကိုကယ်ထုတ်နိုင်ခဲ့ကြောင်းချင်းတော်လိုင်းပူပေါင်းတပ်ဖွဲ့ဝင်တွေအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်။အခုလုံခြုံတဲ့နေရာပြန်ရောက်ပါပြီ။ငါတို့စကန်ပြန်ရောက်ပါပြီ။ဒီမနက်9နာရီခွဲလောက်ကနေစတိုက်တာရဲတုံးရောက်တော့ကြာသွားတာပေါ့။စကမ်းမှာကစစ်သားမရှိတော့ဘူးရဲတွေပဲရဲက14ယောက်လောက်ရှိပါတယ်။ကျန်တဲ့ရဲတွေကထွက်ပြေးသွားတာဖမ်းမိတာမရှိဘူးလုံနိုင်တဲ့လောက်လောက်ပြီးချက်ချင်းပြန်ဆုပ်လာခဲ့တာပါ။မိန်းကလေး73ယောက်နဲ့ယောက်ျားလေး49ယောက်အလုံးပေါင်း62ယောက်ပေါ့နိုင်ငံအကျဉ်းသားတွေရောတခြားအကျဉ်းသားတွေရောအလုံးပဲအခုတော့စစ်စင်နေတော့မယ်စီစစ်နေတော့မယ်ဒီလောက်ပဲပြောလို့ရအောင်မယ်လို့စီရဲဟာခါတက်မှလေးမှတာဝန်ရှိသူတယောက်ကပြောဆိုပါတယ်။ထို့သောမြို့မှာရဲစကန်ကိုဝင်ရောက်စီးနေတိုက်ခိုက်ချိန်မှာဂျပန်စစ်သားတွေကစစ်ကူပေးခြင်းမရှိကြောင်းယခုချိန်မှာချင်းပူပေါင်းတော်လိုင်းတပ်ဖွဲ့ဝင်တွေမှမြို့ပြင်မှာအတင်းဆောင်ဆိုင်ပြီးအကြပ်ဖက်စစ်သားတွေမှမြို့ရင်ရှိ၎င်းတို့တပ်ရင်းစခန်းအတွင်းမှာပုံခုနေရကြောင်းလည်းသိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့မြမနွေဦးလုပ်ငန်းရှင်များအဖွဲ့ချုပ်ဖွဲ့စည်းထားပြီးအဖွဲ့ဝင်ဖြစ်ပါဝင်လို့သူများရှောက်ထားနိုင်ဦးဖိတ်ခေါ်မြမလုပ်ငန်းရှင်တွေကိုအမှန်တကယ်ကိုစားပြုတဲ့အလုပ်ရှင်အဖွဲ့အစည်းဖြစ်လာစေရန်ရည်ရွယ်ပြီးအကြမ်းဖက်စစ်ကောင်စီရဲ့မတရားဖိနှိပ်မှုများများကြားကပင်ဖွဲ့စည်းထားတဲ့မြမနေဦးလုပ်ငန်းရှင်များအဖွဲ့ချုပ် MNEF မှပါဝင်လို့တဲ့လုပ်ငန်းရှင်များအဖွဲ့ဝင်ဖြစ်လျှောက်ထားနိုင်ကြောင်း MNEF ရဲ့ဗဟိုအလုံးမှုဆောင်ကော်မတီ CEC ဖြစ်သူကိုဝေမှုသွင်ကပြောပြကြပါတယ်။အဖွဲ့ဝင်လျှောက်ထားလို့တဲ့လုပ်ငန်းရှင်တွေကဒီမိုကရေစီနဲ့အခြေခံလောက်တမအခွင့်အရေးလူ့ခွင့်ရေးကိုအလေးထားသောစီးပွားရေးကျင့်ဝတ်တွေကိုလေးစားလိုက်နာရှိသောလုပ်ငန်းရှင်တွေလက်ရှိနိုင်ငံအခြေအနေအရလုပ်ငန်းများလဲပတ်နိုင်ခြင်းမရှိတော့လဲရခိုင်ကလုပ်ငန်းထူထောင်လုပ်ကင်ခဲ့တဲ့လုပ်ငန်းရှင်များအကြဖတ်စေအောင်စုနဲ့အကျိုးတူပူပေါင်းဆောင်ရွက်နေမှုမရှိတဲ့လုပ်ငန်းရှင်များကိုယ်ပိုင်လုပ်ငန်းထူထောင်လုပ်ကင်လို့သူများရခိုင်စီးပွားရေးလုပ်ငန်းကုမ္ပဏီထူထောင်လုပ်ကင်ခဲ့ဘူးခြင်းမရှိတော့လဲလက်ရှိကာလမှာလုပ်ငန်းထူထောင်လုပ်ကင်လို့တဲ့လုပ်ငန်းရှင်များစတဲ့အချက်တွေနဲ့ကိုက်ညီမှာကရှောက်ထားနိုင်ပြီဖြစ်ကြောင်း MNE ရဲ့ဖွဲ့ဝင်ဖြစ်ရတဲ့ MNE ရဲ့ဗဟိုအလုပ်မှုစာဖွဲ့ဝင်ဦးရရဲ့60ရာခိုင်နှုန်းနဲ့အတီးပြုတ်ထောက်ခံပါကအဖွဲ့ဝင်ဖြစ်သတ်မှတ်မိဖြစ်ကြောင်းသိရပါဗျ
MNEF အနေနဲ့အလို့ရှင်များအရေးပါဝင်မြန်မာရေကိုကဘာတီအောင်တင်ပြပြီးနိုင်ငံတကာမှအလို့ရှင်များအနေဖြင့်မြန်မာလုပ်ငန်းရှင်များနဲ့ပြည်သူတွေပေါ်စာနာနားလည်မှုနဲ့စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်မှုတွေတွဲဝှိုက်ပြီးထောက်ပံ့မှုတွေမပြုလုပ်ရင်းနဲ့မြန်မာဒီမိုကရေစီရေးဂျိုးပန်းအောင်မြင်အောင်ပူးပေါင်းပါဝင်ကြရန်အလေးထားတိုက်တွန်းလိုကြောင်းအသင်းရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါသည်စက်ကောင်စီအလုတ်ရှင်နဲ့အလုတ်သမားတွေပေါ်မှာလူခွင့်ချိုးဖောက်မှုတွေအလုတ်သမားခွင့်ချိုးဖောက်မှုတွေကဘာကတိအောင်ကျွန်တော်တို့အနေနဲ့သတင်းချက်လက်တွေကိုစုစည်းနိုင်မှုလိုအပ်ပါမယ်စုစည်းပြီးသားသတင်းချက်လက်တွေကိုကျွန်တော်တို့ကချိတ်ဆက်ပြီးသားဖြစ်တဲ့ UN နဲ့ ILO ကိုတင်ပြဖို့လိုရပါမယ်စက်ကောင်စီရဲ့လူခွင့်ချိုးဖောက်နေရာပဲပတ်သက်ပြီး ILO ရဲ့ Article 33ပုံမှန်33နဲ့အရေးယူနိုင်အောင်စူးစမ်းနေရမျိုးရှိရလို့ MNEF ဘော်လုံးမှုစာကော်မတီ CEC ဖြစ်သူကိုဝေမှုတွင်ကပြောကြားပါတယ်ရခိုင်ကလုပ်ငန်းရှင်များနဲ့ဆက်ဆက်တဲ့အဖွဲ့အစည်းဖြစ်တဲ့မြန်မာနိုင်ငံကုန်သည်များနဲ့ဆက်မှုလက်မှုလုပ်ငန်းရှင်များအသင်းကအကြံဖက်စစ်တဲ့နိုင်ငံအာဏာလုယူမှုမှာကန့်ကွက်ရှုံချတဲ့ထုတ်ပြန်ချက်ကိုမထုတ်ပြန်ခဲ့ပေဆရာနာသိမ်းမှုကိုထောက်ခံတဲ့သဘောပြသခဲ့ပြီးယနေ့ချိန်ထိစစ်ကောင်စီကအလို့ရှင်တွေပေါ်မတရားဖိနှိပ်မှုတွေမှာမိသည့်ကာကွယ်ရက်တည်မှုမှာမှဆောင်ရွက်ပေးခြင်းမရှိပဲစစ်ကောင်စီရဲ့မူဝါဒမှားတွေကိုသာတက်ကြစွာအကောင့်ထဲဖုံးနေတဲ့မြန်မာလုပ်ငန်းရှင်တွေကိုအမှန်တကယ်ကိုစားမပြုတဲ့စစ်ကောင်စီရဲ့လက်ပါစေအဖွဲ့အစည်းသားဖြစ်နေကြောင်းထို့အတွက်ကြောင့်ဒီမိုကရေစီလိုလားသောလုပ်ငန်းရှင်များဖြင့်2023ခုနှစ်နိုဝင်ဘာလ10ရက်နေ့မှာပြည်ပဆိုင်ရာအလုပ်သမားရေးအဖွဲ့ ILO ရဲ့လွတ်လပ်စွာတင်ပြဖွဲ့စည်းခွင့်နဲ့စီယုံခွင့်ဆိုင်ရာပြဋ္ဌာန်းချက်အမှတ် 89 ညမြန်မာနေဦးလုပ်ငန်းရှင်များအဖွဲ့ချုပ် MNEF ကိုဖွဲ့စည်းခဲ့ခြင်းဖြစ်ကြောင်းလည်းသိရှိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့အောက်တွင်းနဲ့မြင်းချံတို့မှာစစ်ကောင်စီတပ်တွေကို drone ဖြင့်ပုံကျဲမှုစစ်တပ်ဘက်ကထိခိုက်သေးဆုံးမှုများရှိပဲခူးတိုင်းအုပ်တွင်မြို့နယ်ကျွဲပွဲမြို့နီးကြောက်တိုင်ကြီးအမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေကို drone ဖြင့်ပုံကျဲတိုက်ခိုက်ရာစစ်တပ်ဘက်ကတုံးတေဆောင်နိုင်ကြောင်းတောင်ကူခိုင်ပြည်သူ့ကာကွယ်ရေးတပ်ရင်းအမှတ်353နှစ်မှတာဝန်ရှိသူတယောက်ကပြောဆိုပါရင်ဇူလိုင်လ19ရက်နေ့မိုးလဲ2နာရီချိန်အုပ်တွင်မြို့နယ်ကျွဲပွဲမြို့နီးကြောက်တိုင်ကြီးအမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုတောင်ကူခိုင်ပြည်သူ့ကာကွယ်ရေးတပ်တော်တပ်ရင်း353နှစ် Data 1 drone ထင်းမှာ5ကီလိုဂရမ်ပုံးနှလုံးကျဲချတိုက်ခိုက်ရာစစ်သား3ထိမှန်ခဲ့ကြောင်းအဆိုပါစစ်သား3ကဒဏ်ရာပြင်းထန်ပြီးတိတ်ဆုံးမှုရှိနိုင်ကြောင်းစစ်ကောင်စီတပ်ကလည်းလက်နက်ကြီးနဲ့ပြန်လည်ပစ်ခတ်ခဲ့ရာညနေ4နာရီခန့်မှာတော်လဲရဲဘော်များထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါသည်။အလားတူဇူလိုင်လ19ရက်နေ့မန္တလေးတိုင်းမြင်းချံခိုင်မြင်းချံမြို့နယ်ရှိပြူစောတိတက်ဆွဲထားတဲ့လေးရွာစုံမြို့ဆောင်လန်းစီးချံနီးနဲ့ပြူစောတိကောင်ဆောင်တိတာရှုမုံအိမ်တို့ကိုရှာထူအောင်ဤပညာဖိတ်ဝင်းဒရုန်းအနေနဲ့ပုံကျဲတိုက်ခိုက်ခဲ့ရာပြူစောတိနောက်တိတ်ဆုံးကြောင်းခန္ဓာဦးတံရရရှိပြီးလေဦးမှာတံရပြင်းထန်ကြောင်းသိရှိရပါတယ်။အဆိုပါစစ်စင်ရေးမှာ AR Federal Travel AFDF နဲ့အတူမဟာမိတ်ဖွဲ့တွေဖြစ်သော Freedom Fighter Guerrilla Force FFGF နဲ့ H-Star ဖွဲ့တို့ပူးပေါင်းပါဝင်တိုက်ခိုက်ခဲ့ကြောင်းလည်းသိရှိရပါတယ်ရှင်။နောက်ဆက်အပ်ပေးကြတဲ့အတွက်ထူးပင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်။